စစ်သွင်းပြူမှာအဖြစ်များတဲ့အေးအေးမိဝေဒနာပြင်းထန်မှုရောပါစေနိုင်ပြီးတော့ကာကွယ်နိုင်တဲ့အဆန်းအာနိသင်ရှိတယ်လို့သုတေသနနှစ်ခုကဖော်ပြလာပါဗျ။ဒါဟာစစ်သွင်းပြူမှာပါတဲ့ဆာလဖာပါရှိတဲ့ဓာတ်ပေါင်းတွေရဲ့ကိုယ်ခံအားမြင့်တင်ပေးတဲ့အာနိသင်ကြောင့်ဖြစ်နိုင်ပါတယ်။ကလေးတွေကတစ်နှစ်ကိုအနည်းဆုံး6ချိန်မှ8ချိန်လောက်အထိအေးအေးမိဝေဒနာဖြစ်တတ်ပြီးတော့လူကြီးတွေကတော့2ချိန်ကနေ4ချိန်ဖြစ်တတ်ကြပါဗျ။ပနစ်စီဝါပိုးသက်ဆေးတွေကအေးမိရောဂါဖြစ်စေတဲ့ဘက်တီးရီးယားတွေကိုတည်စေနိုင်ပေမဲ့ခက်ဝဲဝဲစဉ်းစားစရာမလိုတဲ့အိမ်သုံးသဘာဝဆေးနည်းတွေရှိနေပါသေးတယ်။မိဖို့ကြောင့်တည်းမှာရှိနေတဲ့ကျက်သွန်ပြူကိုဆေးဘက်ဝင်ပစ္စည်းအဖြစ်လွန်ခဲ့တဲ့နှစ်9000ကျော်ကလေးကအသုံးပြုနေခဲ့ကြတာဖြစ်ပါတယ်။ကျက်သွန်ပြူကကိုကံအားစနစ်မှာအဓိကကြားတဲ့သွေးပြူဦးဆဲစ်တွေကိုနှိုးဆပေးနိုင်ပြီးအဖြစ်များတဲ့ယောဂါတွေမှာကိုကံနိုင်စွမ်းကိုတွန်းမြင်ပေးပါတယ်။ဒီနည်းနဲ့အေးအေးမိဝေဒနာကိုကာကွယ်ပေးနိုင်တာဖြစ်ပါတယ်။ကျမရင်းနဲ့ပတ်သက်တဲ့စောင်းမတွေကိုစိုက်နှက်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။ဒါဆိုရင်အေးအေးမိဝေဒနာတက်တာစေဖို့ဆိုရင်ကျက်သွန်ပြူကိုဘယ်လိုစားကြမလဲဆိုတာကိုပါခုံခွာပြီး2ရက်လောက်လေတလက်ခံဖြန့်ထားတဲ့ကျက်သွန်ပြူ2မွာ3မွာလောက်ဝါစားပေးပါ။ဂရင်းအနံ့ဆိုးကြံမှဆိုးရင်ရင်ကျက်သွန်ပြူစားပြီးတဲ့အခါကော်ဖီစိတ်ဒါမှမဟုတ်လေမောကွန်ကိုအနည်းငယ်လောက်ဝါလိုက်ပါ။ဒီနေ့အတွက်ပြုလုပ်နည်းတွေကတော့ပြုတ်ရည်ကိုမီးနဲ့နဲ့တဲပါ။ပါဝင်ပစ္စည်းအလုံးထည့်မွေပြီးစူအောင်တဲပါ။အပူချိန်ကိုလျှော့ပြီးဟင်းရည်ကိုမိနစ်30လောက်မီးအေးအေးနဲ့တဲထားပါ။မြည်ကြည့်ပြီးအရသာပြင်ပါ။ဒီဟင်းညုတ်ကိုတစ်နှစ်ပကံလုံး3လုံးခန့်တောက်ပါ။ကျန်တဲ့ဟင်းရည်ကိုရေခဲတက်တာထဲမှာတင်ထားပြီးနောက်နေ့ပြန်တွေ့တောင်းနိုင်ပါတယ်။ဒီနေ့အတွက်ပြုလုပ်နည်းတွေကတော့ကျက်သွန်ပြူတွေကိုရေထဲထည့်ပြီးစူအောင်တဲပါ။စူရင်မီးပိတ်ပြီးပြားရည်နဲ့တက်များရည်ထည့်ပါ။အဖက်တွေဖယ်ပြီးတောက်ပါ။ကျက်သွန်ပြူပြားရှာလကားရည်ကိုတစ်နှစ်ခွဲတစ်ဝက်ခန့်နည်းနည်းချင်းတောက်ပေးပါ။လက်ချောင်းနာတက်တာစီပါလိမ့်မယ်။တိထားတဲ့ကျက်သွန်ပြူရဲ့ဘေးရွက်ဆိုးကျိုးတွေကတော့ချွေးနံပြင်းနာ၊ရင်ပူနာနဲ့ဘိုက်အောင်နာကျက်သွန်ပြူအစိမ်းစားရင်ဖြစ်တတ်ပါတယ်။အစာအိမ်နဲ့ဥလန်းချောင်းယောဂါရှိသူတွေဆိုရင်အနည်းငယ်လျှော့စားပါ။ကျက်သွန်ပြူကသွေးကျက်စေတဲ့သဘာဝအာနိသင်ပါရှိတာကြောင့်ကိုယ်ရင်းသွေးယိုခြင်းအန္တရာယ်ပိုရတတ်ပါတယ်။ခွဲခန့်ဝင်ရမယ့်သူတွေနဲ့ကိုယ်ဝန်ဆောင်တွေ၊ Warfarin လိုဆေးမျိုးတွေတောက်သုံးနေရသူတွေသတိထားသင့်ပါတယ်။ကျက်သွန်ပြူကအင်ဆူလင်တုံ့ပြန်နိုင်စွမ်းကိုတိုးစေတာကြောင့်သွေးဆူကြဆေးတောက်သုံးနေရသူတွေသတိထားသင့်ပါတယ်။ဒါတွေကတော့ကျက်သွန်ပြူရဲ့အကျိုးအာနိသင်တွေပဲဖြစ်ပါတယ်။ဒီဆောင်မကို Hello Health Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။နားဆင်သူအားလုံးယောဂအပေါင်းမှဂိတ်ဝေးကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။